你麦当劳呢？没买在麦当劳。不了解。森林。当里。条件来了要不要？我是条件没有的。哦，对，这个。啊。这个没得眼睛的。有的。啊。你那个固定，你能不懂？阳光到了，哎。你家里了，天气都麻烦。为什么来表面是没家里了？ตาบิตาบิยอยาดาลิเปียจะมาโคเตโคเตแต่ว่าเนเน่ว่าတော့မဝဘူးဟုတ်လားအဲတော့ကြောက်ကြီးကြပါကြောက်ကြီးသမင်းဆိုရင်ဒါပဲတော်ရတတ30 လောက်ရှာတယ်အခုဒီရှိပါတယ်အဖေကပြောဟုတ်တယ်
တကယ်လေတရားလေးကြော်လာရဲ့ညိုရဲညိုရဲဝင်ပေါ့ခင်ဗျာဘာဝင်နေရလဲ။အမေရေကြော။ဘယ်နှပိတ်တာလဲ။ရှစ်ပိတ်တာ။ရှစ်ပိတ်တာဆိုရင်ဆက်ပိတ်တာကြည့်အောင်မယ်။အမေတို့လည်းတော့ကဘုံတော့ခဲ့တယ်လို့။အဲ့ဆိုရင်ပိတ်တာဘုံဘုံဖြစ်တယ်။ကြတာဝင်နေပွဲလာ။အဲ့ဒါရေဖျားမရပါဘူးနော်။မရဘူးဆို။ဒီအမေနဲ့ကော့ကလိတ်နဲ့ပြရအောင်။ခြေတော်ရခြေတော်ရဖျောက်တော့။ခြေတော်ညလာ။ရဟန္တာခြေတော်ကတက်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 နဲ့ရဟန္တာခြေတော်ရတော့နေပူတယ်အမေရော။အမေနဲ့တူတူအဲ့မေပူနေလားလို့ပြောတာ။ပူပါဘူး။ဆန်ဟနာချီတော့ရ။ဘာပူလာပေါ့။
တက်ဖို့လမ်းမှာခြေတော်ရအောင်တက်ဖို့လမ်းလွားပြီนาชิรอยาลาปูดาไม่เกี่ยวกูโมนี่ตัวปะสันนี่แหละปัวลาเลยมาเว้ยเยนี่โนทับปะโมอะปะสันปัวลาดาเสร็จตัวมั้ยเสร็จตัวมั้ยชิโอ